ကျမ်းမာရေးစက်လေးကိုမထိုင်နေပါကျမရဲ့ကျမ်းမာရေးချိန်ကဒုနာခါနာစာရင်အာယုံကျော်ချန်ကိုက်တဲ့ယောဂရှိတယ်ဝါကီစက်ကိုထိုင်ပြီးဝါကီ HPD စက်လေးထိုင်ပြီးတဲ့ချိန်မှာကျမရဲ့ကျမ်းမာရေးကတပတ်တွင်မှတူတက်လာပါတယ်အစာရင်ဆိုလည်းလုံမောတတပြောက်ပေါ်လာတယ်ဒုနာခါနာလည်းပြောက်ပါတယ်အာယုံကျော်ဆိုလည်းစီးလိမ့်စရာမလိုဘူးစီးလည်းတောက်စရာမလိုဘူးWaki, healthy and happy. I love Waki. Waki is the best. He is my happy family.